မင်္ဂလာပါ CNI သတင်းဌာနရဲ့2023ခုနှစ်ဇန်နဝါရီလ9ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ပြည်တွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပုံမပြင်းထန်လာပြီးအဆုံးအဖြတ်စီဥတည်သွားနိုင်တဲ့နှစ်ဖြစ်နိုင်တယ်လို့ဒေါက်တာလာကျော်စောကသုံးသပ်ပြောဆိုလိုက်တဲ့သတင်း။ဝန်ကြီးချုပ်နေတန်ညာဟုဦးဆောင်တဲ့အစိုးရအစ်စ်ကိုအစ္စရေးပြည်သူထောင်ပေါင်းများစွာစန့်ကျင်ဆန္ဒပြခဲ့ကြတယ်ဆိုတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။မှဆုံးတင်ဆက်ပေးမယ့်တင်ရတော့လက်ရှိပြည်တွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပုံမပြင်းထန်လာပြီးအဆုံးဖြတ်စီဥတည်သွားနိုင်တဲ့နှစ်ဖြစ်နိုင်တယ်လို့မြန်မာနိုင်ငံရဲ့လေလာတုံးတက်သူဒေါက်တာလက်ကျော်စောကပြောဆိုလိုက်တဲ့တင်ကိုတင်ဆက်ပေးပါမယ်ရှင်။အခု2023ခုနှစ်ဟာလက်ရှိပြည်တွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပုံမပြင်းထန်လာပြီးအဆုံးဖြတ်စီဥတည်သွားနိုင်တဲ့နှစ်ဖြစ်နိုင်တယ်လို့မြန်မာနိုင်ငံရဲ့လေလာတုံးတက်သူဒေါက်တာလက်ကျော်စောကစီနိုင်တဲ့တင်ဌာနကိုပြောပါတယ်။မြန်မာတပ်မတော်ဘက်ကလည်းမုံမွင်ခင်ပုံမထိုးစစ်ဆင်လာနိုင်ကြောင်းပြည်သူတွေလည်းပုံမပြီးဒုက္ခရောက်เสียရှိတယ်လို့လည်းကောင်းကပြောပါတယ်။အခုဟာကလေဟိုသူအဲ့မျိုးပြကြောက်ကြားတို့တို့မို့အဲ့ကြီးမာတဲ့တို့ထားလိုက်ဟိုဟိုနေ့အခုပတ်ပတ်လည်းမှာဖြစ်နေတဲ့ကိစ္စတွေပဲသူမဖြေရှင်းနိုင်သေးဘူးလေဗျာ။နောက်အခုကြာရင်စိတ်ကြီးလို့နေရာမျိုးအဲ့လိုဘက်တီမှာနောက်ဟို KAI တို့ဘာလို့ဘက်ကလည်းဝင်ရပဲဖကန်းကခဏပြပွဲတို့ဘာလို့ဒါတွေရှိနေ KAI တို့ကလည်းမနေဘူးပေါ်มาပဲတိုက်ပွဲရလေဒီလိုအချိန်မှာဟိုတအောင်းနဲ့ဖြစ်နေတာကိုးကန်းနဲ့ဖြစ်နေတာလဲတောက်လျှောက်ကြားနေရတာပဲအဲ့တော့ဟိုဒီပြီမာကြီးတဲ့အဲ့ဒီပတ်ပတ်တွေမှာတောင်းသူတော်တော်ထောက်ရှားနေရဘူးရတယ်နောက်တစ်ခုကခင်ဗျားတို့တတိထားမှုပါမသိဒီစကားစာရဲ့တိုက်ရင်ခိုင်ရတော်တော်ကိုအခြေအနေဆိုးနေအခြေအနေဆိုးရဆိုတာကလေးတော်တော်တတ်မှာကောတမှုကောင်းကိုမရှိတော့တာဒါကလည်းတောက်လျှောက်ပြစစ်တပ်ကတို့အဲ့ဟိုငင်းငန်းရေးယူထားတဲ့အနှစ်20အတွင်းမှာစစ်တပ်ကတော်တော်ပြတ်သွားပြီအဲ့ဒါကြောင့်မလို့ဟိုစကားစကားအထီးဆက်အကြဆုံးနေရမုတ်ချများမှာအဲ့တော့တို့ဘလောက်ပဲတိုက်တိုက်တို့ကတော့တိုးတိုက်ပါပါပဲနော်မိရင်နဲ့မရရင်ဟိုလေဟန်ကနေချမယ်ပါမယ်အဲပြည်သူတွေတော့ပို့ပြီးတော့အတိဒုက္ခပို့ပြီးတော့ရောက်เสียရပြီးတော့ရှိတာပေါ့တို့တော့လေစစ်ကောင်စီတက်ကလည်းတိတ်မချောင်ပါဘူးဒီနှစ်ကတို့ပြောသလိုပဲအဆုံးဖြတ်နှစ်မဟုတ်တော့မှအဆုံးဖြတ်ချိန်ဥတည်သွားနိုင်တယ်ဖြစ်နိုင်ပါတယ်2023ခုနှစ်ဟာနေဦးတော်လာကြီးရဲ့အဆုံးသတ်တိုက်ပွဲအတွက်အဆုံးဖြတ်နှစ်ဖြစ်ကြောင်းမြူလာညညူကြီးအစိုးရ NUG က2022ခုနှစ်အောက်တိုဘာ9ရက်နေ့ညကပြုလုပ်တဲ့ပြည်သူ့ခုခံတော်လှန်စစ်တနစ်ပြည်တုံးတက်ချက်နဲ့ရှစ်လုံငန်းစဉ်တွေရှာမချင်းသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။စီရီအရာ2023ခုနှစ်မှာအဆုံးဖြတ်နှစ်ဖြစ်နိုင်စရာမရှိဘူးလို့ဒေနကမဟာဗျူဟာလေးလိုက်အဖွဲ့မှဒရိုက်တာဦးထိန်ထူးကစီရီနိုင်သတင်းဌာနကိုပြောပါတယ်။အဲ့ဒါကတော့နှစ်ပိုင်းရှိတယ်။စီရီပိုင်းကပြောရင်တော့ဘလို့မှဟိုဖြစ်နိုင်စရာအကြောင်းမရှိဘူး။ဒါကတော့တသက်မဲ့ဟိုကိုယ့်ကိုယ်ပြန်ပြီးတော့ဇန်းတင်တဲ့သဘောပါပဲ။စီးပိုင်းရောဘယ်လိုမှလုံးနိုင်ကြအကြောင်းမရှိဘူးကျွန်တော်တို့ဘာကြောင့်လဲဆိုတော့ဒီ2021ကနေဒီ2022အကုန်ပေါ့နော်2023အစဒီနှစ်နှစ်ကျော်ကာလဟိုနှစ်နှစ်ကာလပေါ့နော်နောက်ဆုံးနှစ်နှစ်ကာလတော့ကြည့်လိုက်အဲ့ထက်မှာသူကတစ်နှစ်ကျော်ကျော်ပေါ့တစ်နှစ်ခွဲကျော်ကျော်လောက်ကဒီငလက်ကင်ပြည်ပခါကိုသူရွေးချယ်ခဲ့တယ်အကြမ်းဖက်ဖို့လမ်းပြောသူရွေးခဲ့တယ်ဒါပေမဲ့အောင်မြင်မှုမရှိဘူးမရှိတဲ့အပြင်ပိုဆူးလာတာကဒီလုံးရက်တွေအကုန်လုံးအကြမ်းဖက်လမ်းကြောင်းဥတည်သွားတဲ့တော့ကြောင့်ဒီလက်နက်ကင်လမ်းစဉ်နဲ့တွားမယ်ဆိုတဲ့ကိစ္စရပ်မှာတော့အဆုံးဖြတ်တာဖြစ်နိုင်စရာအကြောင်းမရှိဘူး။အဲတခုပဲအဲ့ဒါကိုနိုင်ငံရေးလီးကပြန်တွေးမယ်ဆိုတော့ယူကောက်ပွဲကိုဖြတ်ပြီးတော့သူတို့အောင်မြင်တယ်လို့ပေါ်မယ်ဆိုတော့တမျိုးဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့သူတို့ပြောတဲ့ကနာအဆုံးဖြတ်ဆိုတဲ့ကိစ္စရပ်ဒီရေပြင်ကလက်နက်ကင်လမ်းစဉ်နဲ့တော့ဖြစ်နိုင်စရာအကြောင်းလုံးဝမရှိပါဘူး။ယူကောက်ပွဲကိုသူတို့ညာရင်တော့ဘလောက်ဖြတ်မလဲပေါ့နော်။အဲ့လိုမျိုးဖြတ်ပြီးတော့အဖြတ်မောင်းလုံရင်းနဲ့ပဲသူတို့အောင်မြင်တယ်လို့ယူဆမလား။အဲ့နှစ်လမ်းပဲရှိတယ်ကြာ။ဒီကြရာကတော့လက်နက်ကင်လမ်းစဉ်နဲ့တော့ဖြစ်စီအကြောင်းတော့မရှိပါဘူး။2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာမြန်မာတပ်မတော်ကမြို့တော်ဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကို2020အထူးထူးရေကောက်ပွဲမဲစီအငင်းပွားမှုကိုမဖြေရှင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုကာဖြုတ်ချခဲ့ပြီးနောက်စန့်ကျင်ဆန္ဒပြမှုနဲ့အတူလက်နက်ကင်ဒေါ်လာရေးကိုဆင်နွှဲခဲ့ကြပါတယ်။လက်ရှိမှာလည်းကရင်ပြည်နယ်၊ကယားပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာမြန်မာတပ်မတော်နဲ့တိုင်းဒေသလက်နက်ကင်အဖွဲ့စည်းတချို့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။မလေးရှားနိုင်ငံမှာအထောက်ထားမဲ့တွေကိုအဖမ်းဆီးပုံပုံများပြလာတာဟာနိုင်ငံခြားသားအလုပ်သမားအသစ်ခေါ်ယူရန်ရှိတဲ့အတွက်ကြောင့်ဖြစ်နိုင်တယ်လို့မလေးရှားရောက်မြန်မာအလုပ်သမားရေးဆောင်ရွက်နေသူတွေကသုံးသပ်နေကြပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြရအောင်ပါရှင်။မလေးရှားမှာနိုင်ငံခြားသားအလုပ်သမားအသစ်ခေါ်ယူဖို့ရှိတဲ့အတွက်တရားမဝင်အထောက်ထားမဲ့တွေကိုရှင်းထုတ်နေတာဖြစ်နိုင်တယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါရယ်။
ပြီးခဲ့တဲ့ရက်ပိုင်းကသတင်းစာရှင်းလင်းပွဲမှာမလေးရှားပြည်ထရေးဝန်ကြီးဟာနိုင်ငံ15နိုင်ငံကနိုင်ငံခြားသားအလုပ်သမား6သိန်းခန့်ခေါ်ယူမယ်လို့ပြောဆိုပြီးတဲ့နောက်တရားမဝင်အထောက်ထားမဲ့တွေကိုဖမ်းဆီးမှုပုံမှန်များပြလာတဲ့အတွက်အခုလိုမျိုးတုံ့တက်ကြတာဖြစ်တယ်လို့မလေးရှားမှာမြန်မာတွေကိုကူညီဆောင်ရွက်ပေးနေသူဥပါဘူးကြီးက CNN သတင်းဌာနကိုပြောပါတယ်ဒါရင်တော့တယောက်ကထပ်မေးတာဒီမလေးရှားမှာရှိတဲ့တရားမဝင်နိုင်ငံသားလို့တမားတွေကိုဘယ်လိုကင်ကွယ်ဖြစ်ရှင်းလဲဆိုတာသူပြောလိုက်တဲ့တခွန်းတော့ရှိသေးတယ်။အဲဒီမှာသူကပြောလဲဆိုတော့အခုကတော့ရဲ့ဟိုဒီဒရင်ကရှင်းနေတော့ဒီတရားမဝင်နိုင်ငံသားလို့တမားတွေလုံးဝမပါဘူးပေါ့နော်။အဲဆိုလိုတဲ့တဘောကတော့လောလောဆယ်သူတို့ဒီလက်ရှိတရားမဝင်လို့တမားတွေအဖြစ်ဘာမှစဉ်းစားထားတာမရှိသေးဘူးထို့အဲ့ဒီအတွက်ဘာမှထုတ်ပြန်ကြေညာတာကြီးလည်းမရှိဘူးဥပမာဘာမြစ်ချပေးဖို့ဒီဒေမဝင်တွေကိုဒေဝင်လုပ်ပေးဖို့ဆိုတာသူတို့မှဘာမှပလန်မရှိသေးဘူးအဲ့ဒီတော့ကျွန်တော်အမြင်မှာပြောရမယ်ဆိုရင်ဒီလူပစ်တဲ့ဝက်တို့တက်ခေါ်မယ်ဆိုရင်ဒီလက်ရှိဒီမလေးရှားနိုင်ငံအတွင်းမှာရှိတဲ့တရမဝင်နိုင်ငံသားကအလုပ်သမားတွေကိုသူတို့ရှင်းထုတ်ဖို့ပဲရှိတယ်။အဲ့ဒီအတွက်ကိုသူတို့အခုပုံမပြီးတော့ဖန်ဆီးနေတာကိုတွေ့မြင်ရတာပေါ့နော်။အရင်ကတည်းကတောင်မှပို့ဆိုးနေတယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဒီနေ့လူပစ်တွေတက်ခေါ်ဖို့အတွက်လူဟောင်းတွေကိုရှင်းထုတ်လိုက်တဲ့အနေအထားမျိုးလို့ပဲကျွန်တော်ထင်တာပေါ့လေနော်။ပြီးခဲ့တဲ့ဇန်နဝါရီ6ရက်နေ့တရက်ထဲမှာနေမလေးရှားမှာမြန်မာအပါအဝင်တရားမဝင်အထောက်ထားမဲ့နိုင်ငံသားတထောင်ကျော်ကိုဖမ်းဆီးရမိခဲ့ကြောင်းသိရပါဗျ။နိုင်ငံသားလူတို့မှာအသေးခေါ်ယူဖို့အတွက်အခုလိုမျိုးမြန်မာအပါအဝင်တရားမဝင်အထောက်ထားမဲ့နိုင်ငံသားတွေကိုဖမ်းဆီးပြီးရှင်းထုတ်တာဟာမှန်ကန်ပါကအဖမ်းဆီးတွေဟာအခုထက်ပုံမှန်များပြားလာအောင်မှာဖြစ်တယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကတုံ့တက်ပါတယ်မလေးရှားနိုင်ငံမှာအခုရက်ပိုင်းအဖမ်းဆီးတွေဟာစစ်ရုံအလုပ်ရုံနဲ့လုပ်ငန်းခွင်တွေမှာသာမကပဲနိုင်ငံသားအများစုနေထိုင်ကြတဲ့ဒေသကနေအိမ်တွေမှာပါလိုက်လံဖမ်းဆီးနေတာဖြစ်ပြီးအဲလိုဖမ်းဆီးတဲ့အခါမှာလည်းနေရာတစ်ခုကိုတရက်ထဲမှာတစ်ခါထပ်မနေဝင်ရောက်စစ်ဆေးဖမ်းဆီးနေတာဖြစ်တယ်လို့လည်းသိရပါဗျ။ဒါကြောင့်တရားမဝင်အထောက်ထားမဲ့တွေနဲ့ဒုက္ခသည်တိုင်းရင်းသားတွေအနေနဲ့အထူးသတိထားကြဖို့ရခိုင်ဒုက္ခသည်များဗဟိုစီအာမညွန်ကြားမှုချုပ်ဦးညင်ညီလင်းက CNN သတင်းဌာနကိုပြောပါဗျ။စာသတိ၊ဝါသတိ၊လာသတိ၊မေသတိပေါ့နော်။နောက်တစ်ခုကဟိုမုန်းရစ်ပြီးတော့ခိုင်ရန်ဖြစ်သွားတာတို့ဘဝတရားမူမလေးထိုင်ရမဟုတ်တဲ့အခါကျတော့ဒါလည်းအကုန်လုံးစီစီမှုလူတွေပြစ်ချပြီးတော့ဒီအတန်ပတ်အောင်နေဖို့လူတွေကတော့နောက်တစ်ခုကတက်နိုင်ဆုံးကတော့ဒေသခံတွေလေးစားဖို့လူတွေတကယ်ရိုးရာရှိချင်တယ်ဒီလေထိုးစင်ပါလာတွေကိုပေါ့တော့ဒါတွေကိုလေးစားအပြည့်မှတ်ဖြစ်ဖို့ပဲဒီရှင်းရှင်းပေါ့နော်ရှင်းရှင်းဆက်ဆံကြိုးဆိုပြီးတော့အပြည့်ပြည့်ကျင်းပဖို့လို့ဒီမှာတော့ပင်းရရှိရှိနေတဲ့ဟာကြတော့ဒီကိစ္စဒီကားခံနေရဲ့စိတ်ကူးမှာနေနေလာရတော့ဒီအာနာပိုင်ကအလေးမဆောင်တာလုံးဆောင်ရတဲ့အပိုင်းကြီးရှိကြပေါ့ဆိုတော့အဲ့ဒါလေးကြီးကိုဒီ56လာပေါ့နော်ဘယ်လိုရှင်နေဖြစ်လာမလဲမသိဘူးတက်ကြမှာတော့အကုန်လုံးကတော့ low profile ပေါ့နော်ဆိုသူစိတ်စိတ်စိတ်နဲ့နီးနီးလေးနဲ့ပေါ့နှိချပြီးတော့လေထိုင်တာကတော့အကောင်းဆုံးဖြစ်နေလို့ထင်ပါတယ်။မလေးရှားနိုင်ငံပြည်ထရေးဝန်ကြီးဟာနိုင်ငံ15နိုင်ငံကနိုင်ငံသားအလုပ်သမားတွေကိုခေါ်ယူမယ်ဆိုပေမဲ့လည်းဘယ်နိုင်ငံကခေါ်ယူမယ်ဆိုတာကိုတော့အတိအကျမပြောကြားခဲ့တဲ့အတွက်မလေးရှားကိုလာရောက်အလုပ်လုပ်ကင်ခြင်းနဲ့မြန်မာတွေအနေနဲ့လူလိမ်မခံရစေဖို့တတိပြုတင်တယ်လို့လည်းမလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါတယ်။မလေးရှားကိုလာရောက်အလုပ်လုပ်ကင်မဲ့သူတွေနဲ့မလေးရှားရှိမြန်မာတွေအနေနဲ့သူတို့နိုင်ငံကတည်င်းတွေကိုအမြဲမပြတ်ဖတ်ရှုလေ့လာပြီးဂရုတစိုက်ရှိတင်တယ်လို့လည်းသူတို့ကအကြံပြုပါတယ်။မြန်မာကျွတ်တန်ဒီကိုတရုတ်နိုင်ငံထိုင်းနိုင်ငံတို့ထံတင်ပို့ဖို့အတွက်ဝယ်ယူမှုတွေယခုရက်ပိုင်းအတွင်းပုံမှန်များပြလာနေတဲ့ဆိုတဲ့သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ရှင်မြန်မာကျွတ်တန်ဒီကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကိုတင်ပို့ဖို့အတွက်ဝယ်ယူမှုတွေယခုရက်ပိုင်းအတွင်းပုံမှန်များပြလာနေတယ်လို့ကျွတ်တန်ကုန်တွေထံကနေသိရပါတယ်အခုလိုဝယ်ယူမှုများပြလာတာကတရုတ်မြန်မာနယ်စပ်ကုန်တွေရဲ့မှာမူဆိုင်မှာရှိတဲ့နယ်စပ်ကုန်တွေရဲ့ဂိတ်တွေကိုဖွင့်လိုက်တာအပြင်ထိုင်းနိုင်ငံနဲ့အဓိကကုန်တွေနေတဲ့မြဝတီကုန်းကရိတ်လမ်းကြောင်းမှာကုန်ကားတွေပြန်လည်တွလာနိုင်တယ်လို့ကြောက်ဖြစ်တယ်လို့ပခောက်ကူမျိုးကုန်တဲ့ပွဲစားများအသင်းကကျွတ်တန်ကုန်တွေဦးလှတော်က CNI သတင်းဌာနကိုပြောပါတယ်ကျွတ်တန်ကဒီလိုင်းမွင့်နဲ့မြဝတီကလည်းဖွင့်တော့မှာလို့ပြောတော့တိုးစုနေကြတာပေါ့ဟိုကမာတဲ့အချိန်ကဟိုကဆင်းနေဖြစ်အောင်လို့ဆိုပြီးတော့
เดี๋ยวมาเลยลูกจะมองจ้าเลยอันนี้เดี๋ยวหลังเลี้ยเลยพ่อหน่อยเลยเดี๋ยวจะมาดีกว่านั่นเลยว่าพี่ลาเลยพวกเราเดี๋ยวหลังเลี้ยหัวหัวคนละตัวอะไรเลยก็บ้านโยกุบีกว่าจะได้ลำดีกว่าหูแล้วสิเจ้าต้องเสกว่ามาอยากรู้อาถรรพ์เวลูอาเนี่ยพี่นี่ระเจ้าเจ้าต้องเดี๋ยวก็แล้วสิเสียงน้องมาเป้ตีเนี่ยเนี่ยเนี่ยลูกเจ้าต้องไปยังดูทางกันในตียาบาร์เลยตาเบียนพี่บ้าเสกว่ากูโยกุเนี่ยมุดเลยสิเดียวเจ้าต้องเสียงน้
အဲ့ဒါမှာဥပ္ပစီဆိုရင်2004ရာ2004ရာ2004ငါးစယ်ဥပွဲရုံပြတာတွေဆိုရင်အဲ့လိုတွေဒီနေ့2008ပဲချလဲတော့နေလေးဦးမနဲ့တူတယ်အဲ့ဒီနောက်ပြီးခဲ့တဲ့နှစ်ကျက်တုံဆိုင်ယာဒီမှာကျက်တုံဆိုင်တောင်သူတွေအနေနဲ့တက်မြောစာတယူခွင့်မရှိခဲ့တဲ့အတွက်အထွတ်နှောင်းတွေကြာဆင်းခဲ့ပါတယ်ဒါပေမဲ့လည်းလက်ရှိကျက်တုံဆိုင်ယာဒီမှာတက်မြောစာတွေကိုတယူခွင့်ရရှိခဲ့ပြီဖြစ်တဲ့အတွက်စပ
ဒီမှာတော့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 ဒီမှာတော
နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဝန်ကြီးချုပ်နေတန်ညာဟုဦးဆောင်တဲ့အစိုးရတစ်ခုအစ္စရေးပြည်သူထောင်ပေါင်းများစွာစန့်ကျင်ဆန္ဒပြခဲ့ကြတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ဝန်ကြီးချုပ်ပန်ဂျွေနေတန်ညာဟုအစိုးရတစ်ရဲ့စီစဉ်များကိုဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုချိန်ချောက်နေတယ်လို့ဆိုပြီးအစ္စရေးပြည်သူထောင်ပေါင်းများစွာကလမ်းပေါ်ထွက်ဆန္ဒပြခဲ့ကြကြောင်းအေဂျာစီကသတင်းနဲ့ဖော်ပြထားပါတယ်။နိုင်ငံရဲ့84နှစ်တာတမိုင်းတစ်လျှောက်လက်ရရဲမှုနဲ့ဗာရာရဲရရှေးဟုတ်ဆွဲမှုအများဆုံးအစိုးရဖြစ်ကြမ်းကြိမ်ပြီးနောက်ရဲအနှဲငယ်ကြာမှာပဲပြည်သူများကတရားပိတ်မြို့မှာစုဝေးဆန္ဒပြခဲ့ကြခြင်းဖြစ်ပါတယ်။အစိုးရတရားတရားစီရင်ရေးအာဏာရောကျစေရန်ကျူးကျော်ထားတဲ့အနောက်ဘက်ကမ်းခြေဒေသမှာတရားမဝင်အခြေချနေထိုင်ခြင်းများတိုးမြင့်လာတဲ့ကိစ္စရပ်များကိုပြုပြင်ပြောင်းလဲမှုများလှုပ်ဆောင်ရင်စီစဉ်ထားပါတယ်။ဒီမိုကရေစီအနေနဲ့ကြားရောက်ပြီးဖက်ဆစ်စနစ်နဲ့လူမျိုးရေးခွဲခြားမှုများကိုအတူတကွဆန့်ကျင်ကြဆိုတဲ့စာတမ်းများဖြင့်ဆန္ဒပြလူများကကန့်ကွက်ဆန္ဒပြခဲ့ကြခြင်းဖြစ်ပါတယ်။အချို့ဆန္ဒပြလူများကလည်းနေအိမ်လူနေမှုမျှော်လင့်ချက်ဆိုတဲ့စာတမ်းများကင်ဆောင်ကြပြီးတချို့ကတက်တက်ရောင်အလံများဖြင့်ဆန္ဒပြခဲ့ကြပါတယ်။ယခုဆန္ဒပြမှုများကိုလက်ဝဲရင်းအဖွဲ့များနဲ့ခနစစ်လို့ခေါ်တဲ့အစ္စရေးလွှတ်တော်တွင်မှပါလက်စတိုင်းအဖွဲ့ဝင်များကဦးဆောင်ခဲ့ကြခြင်းဖြစ်ပါတယ်။အစိုးရရဲ့တရားစီရင်စနစ်ကိုကာလရှိပြင်ဆင်ရေးဟာနိုင်ငံရေးဖို့တရားရုံးချုပ်ကိုအင်အားနဲ့အောင်လုံဆောင်ခြင်းဖြစ်တယ်လို့အစ္စရေးတရားရေးဝန်ကြီးကပြောပါတယ်။အစိုးရတည့်ရဲ့စီစဉ်များဟာမဟာမိတ်အစိုးရကိုအကျွမ်းမဲ့လုပ်ပိုင်ခွင့်ပေးခြင်းဖြင့်နိုင်ငံရေးဒီမိုကရေစီအဖွဲ့အစည်းများကိုရော့ပါစေရုံနာမကနိုင်ငံရေးအပြန်အလှန်ထိန်းချုပ်မှုစနစ်ကိုအဆုံးသတ်သွားစေမှာဖြစ်တယ်လို့ထောက်ပြပြီးအစိုးရတည့်ရဲ့တရားစီရင်စနစ်ကိုစတင်စစ်ကြေညာလိုက်ခြင်းဖြစ်တယ်လို့လည်းဝေဖန်သူများကဆွဆွဲထားပါတယ်။ဒီမိုကရေစီစနစ်ကိုဆုံးရှုံးရမှာကိုကြောက်ကြောက်လူပုဂ္ဂိုလ်တို့ရဲ့တရားစီရင်မှုရှောင်လဲလိုခြင်းတို့အာဏာရှင်စနစ်အောက်ကိုမတွားလိုကြောင်းအသက်89နှစ်အရွယ်ရှိဆန္ဒပြသူတို့ကပြောပါတယ်။သူက2021ခုနှစ်တွင်အချင်းပြတ်ချဆောက်မှုဖြင့်ဆွဲချက်တင်ခံထားရတဲ့နေရန်ညာဟုကိုညင်ညွန်းပြောဆိုခြင်းလည်းဖြစ်ပါတယ်။အသက83နှစ်အရွယ်ရှိနေရန်ညာဟုဟာအစ္စရေးတပိုင်းတစ်ရှောင်းတန်းအကြဆုံးဝန်ကြီးချုပ်ဖြစ်တတ်မှတ်ခံရသူလည်းဖြစ်ပါတယ်။သူရဲ့အစိုးရတက်မှာအခွန်ရှောင်ခဲ့တယ်လို့ဝန်ခံထားတဲ့နိုင်ငံရေးသမားတို့အပြင်ပါလက်စတိုင်းဝေပြုတ်များကိုအစုလိုက်ပြောင်းလိုက်တတ်ခဲ့သူရဲ့ပုံတူကိုနေအိမ်မှာချိန်ဆွဲထားလို့သူအပါဝင်လက်ရဆောင်နိုင်ငံရေးသမားများလည်းပါဝင်နေပါတယ်။ဒါကြောင့်ဆန္ဒပြလူများကနိုင်ငံတွင်းရှိဂျိုးနဲ့ပါလက်စတိုင်းတို့ကြားငင်းချင်းရင်းနဲ့အသူရှင်နဲ့နေထိုင်ရေးတွေကိုတောင်းဆိုခဲ့ကြပါတယ်။ကိုဆိုဘိုတို့တပ်ဖွဲ့ဝင်ထောင်ပေါင်းများစွာဆစ်လက်ရွေးအတွက်စာပိယရဲ့တောင်းဆိုမှုကိုနေသူကပယ်ချလိုက်ပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြရအောင်ပါရှင်။စာပိယစစ်သားနဲ့ရဲတပ်ဖွဲ့ဝင်တထောင်ကိုကိုဆိုဘွားတို့ဆစ်လို့ရေးစာပိယဆိုရဲ့တောင်းဆိုမှုကိုနေသူဖွဲ့ကပယ်ချလိုက်ကြောင်းအေဂျာစီရာသတင်းတွေဖော်ပြထားပါတယ်။စာပိယနဲ့ကိုဆိုဘွားအာနာမယ်များကြားတင်းမောင်များပေါပောက်နေချိန်မှာအထက်ပါတိုင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။စာဗီယာရဲ့ဒေတာဟောင်းတစ်ခုဖြစ်တဲ့ကိုဆိုဘိုဟာ1998-99စစ်ပွဲပြီးတဲ့နောက်2008ခုနှစ်မှာတော့လွတ်လပ်ရေးကျင်ညာခဲ့ပါတယ်။အဆိုပါလွတ်လပ်ရေးကျင်ညာတဲ့ဒေတာမှာအယ်ဘေးနီးယားများစုနေထိုင်ပါတယ်။ကိုဆိုဘိုရှိလုပ်ပိုင်ခွင့်အပေါ်ကုလသမဂ္ဂရဲ့အတည်ပြုမှုကိုကိုးကားပြီးကိုဆိုဘိုကိုစာဗီယာတပ်သားများဆေးလို့ရမလို့အပ်ဘူးလို့ကိုဆိုဘိုရှိနေတော်အဖွဲ့ KFOR ကအကြောင်းပြန်ခဲ့ကြောင်းစာဗီယာသမ္မတအလက်ဆန်ဒါဖူစစ်ကပြောပါတယ်။ပြီးခဲ့တဲ့လမှာတော့စစ်ပွဲကာလပြီးနောက်ပိုင်းပထမအဦးဆုံးအချိန်ဖြစ်ဆာဗီးယားနဲ့ကိုဆိုဘိုအာဏာပိုင်များကြောင့်ကိုဆိုဘိုမြောက်ပိုင်းမှာတင်းမောင်များဖြစ်ပွားခဲ့ပါတယ်။မြောက်ပိုင်းဒေသမှာဆာဗီးယားလူမျိုးအများစုနေထိုင်ပြီးဆာဗီးယားအစိုးရကတပ်များစေလွှတ်ခွင့်ပေးရန်တောင်းဆိုခဲ့ပါတယ်။ကုလလုံခြုံရေးကောင်စီက KFOR မှာခွင့်ပြုမယ်ဆိုပါကဆာဗီးယားတပ်များကို Orthodox Christian ဘာသာရေးဆိုင်ရာနေရာများဆာဗီးယားလူမျိုးအများစုနေထိုင်ရာ area များနဲ့နယ်စပ်ဖြတ်ကျော်ကိန်းများတို့ဝင်ရောက်ခွင့်ပေးမှာမဟုတ်ဘူးလို့ပြန်လည်ဖြေဆိုခဲ့ပါတယ်။
သူတို့ရဲ့စောမြတ်ချက်ကိုအော်ဒိုရော့ခရစ်စမတ်နေ့မှာအကြောင်းကြားခဲ့ခြင်းအတွက်လဲဘူစစ်က KFOR ကိုဝေဖန်ခဲ့ပါတယ်။ဗီရာမျိုးနေရှိဆာဗီယာလူငယ်နှုတ်ကိုပိတ်ခတ်ခြင်းဒဏ်ရာရရှိစေခြင်းတို့ဖြင့်ကိုဆိုဗိုရဲတပ်ဖွဲ့ကတာဝန်ချိန်ပြတ်မှာစစ်သားတအုပ်ကိုဖမ်းဆီးခဲ့ပါတယ်။ဖျားချောင်းမှပြန်လာတဲ့နောက်ထပ်လူငယ်တဦးကိုလည်းအဲဗီနီးယားအုပ်စုတစ်ခုကတိုက်ခတ်ခဲ့တယ်လို့ဆာဗီယာမီဒီယာများတွင်ဖော်ပြထားပါတယ်။အဆိုအရဖြစ်ရက်များဟာအကြမ်းဖက်မှုများဖြစ်တယ်လို့ဆာဗီယာအာဏာပိုင်များကတမပီးကိုဆိုဗိုမှဆာဗီယာလူမျိုးများကိုအလုံးမရှိကြောင်းဖော်ပြနေတယ်လို့ပြောပါတယ်။ဘယ်ရန်မြို့မှာကန့်ကွက်ဆန္ဒပြောင်များလှုပ်ဆောင်ခဲ့လို့လည်းကြေညာထားပါတယ်။ကိုဆိုဗိုရှိဆာဗီယာလူမျိုးအများစုမှာမြောက်ပိုင်းမှာနေထိုင်ကြပြီးအများစုကတော့ကိုဆိုဗိုရဲ့လွတ်လပ်ရေးကိုအတိမပြုကြခြင်းမရှိပါဘူး။ကိုဆိုဗိုပဋိပက္ခဟာအဲမေးနီးယားခွဲထွက်ရေးတမများကဆာဗီယာအုပ်ချုပ်မှုကိုပုံခံခြင်းအပေါ်ဆာဗီယာအစိုးရဘက်မှပြင်းပြင်းထန်ထန်တုံ့ပြန်ရမှာစတင်ခဲ့ပြီးနေတို့အဖွဲ့မှဂျာဝင်ဖြည့်ရှင်းပေးခဲ့ရပါတယ်။အဆိုပါပဋိပက္ခအတွင်းလူ 13,000 နီးပါးတည်ဆုံခဲ့ရပြီးအများစုမှာတော့အဲမေးနီးယားလူမျိုးများဖြစ်ပါတယ်။အဆိုပါစစ်ပွဲအတွင်းကုလသမဂ္ဂရဲ့ဖြည့်ရှင်းပေးမှုအရဆာဗီယာလူမျိုးတွေတမားကိုဆိုဗိုတို့ဝင်ရောက်တဆွဲခွင့်ရှိကြအောင်ဆာဗီယာတမားပြန်လည်ရောက်ရှိလာပါကကိုဆိုဗိုမှာတင်းမောင်များရောကြသွားနိုင်ကြအောင်ဆာဗီယာဘက်ကပြောပါတယ်။ထို့တော်လည်းကိုဆိုဗိုနဲ့အနောက်အုပ်စုအာဏာပိုင်များကညှင်းဆို့ထားပါတယ်။အနောက်အုပ်စုကကိုဆိုဗိုလွတ်လပ်ရေးကိုထောက်ခံထားလာကြအောင်ဆာဗီယာရဲ့တောင်းဆိုမှုကိုပယ်ချမယ်လို့လည်းချိုတင်ခံမထားပြီးဖြစ်ကြောင်းဘူစစ်ကပြောပါတယ်။ EU ဖွဲ့ဝင်ဖြစ်ရေးတိုးတက်မှုများရရှိရန်ဆာဗီယာနဲ့ကိုဆိုဗိုအာဏာပိုင်များအနေနဲ့ပုံမှန်ဆက်ဆံရေးအတိုင်းပြန်ဖြစ်အောင်ဆောင်ရွက်ရန်ပြောကြားထားပြီးလည်းဖြစ်ပါတယ်။မတိမကျဖြစ်နေတဲ့ EU မှာကမ္ဘာခရပြုတ်သွားတဲ့ဆွေးနွေးပွဲများကိုသုံးအားဖြစ်စေရန်အတွက်အမေရိကန်မှထိပ်တန်းကိုယ်စားလှယ်အဖွဲ့တစ်ခုကလာမယ့်တနင်္ဘာမှာအဆိုပါဒေတာလို့တွားရောက်မယ်လို့သိရပါတယ်။အမေရိကန်လုံခြုံရေးအရာရှိများရဲ့သတင်းပေးမှုကြောင့်ပြင်းထန်တဲ့ဓာတုပစ္စည်းနဲ့တိုက်ခိုက်မှုကြံ့စည်ခဲ့တဲ့အီရန်အမျိုးသားတအုပ်ကိုဂျာမနီကဖမ်းဆီးရမိခဲ့တဲ့ဆိုတဲ့သတင်းကိုကြည့်ရှုရအောင်ပါရှင်။အမေရိကန်လုံခြုံရေးအရာရှိများရဲ့သတင်းပေးမှုကြောင့်အသက်32နှစ်အရွယ်ရှိအီရန်အမျိုးသားတဦးကိုဂျာမနီအာဏာပိုင်များကတနင်္ဂနွေနေ့မှာဖမ်းဆီးခဲ့ကြောင်း AP သတင်းတွေဖော်ပြထားပါတယ်။အဆိုပါအမျိုးသားကပြင်းထန်တဲ့ဓာတ်ရုပ်ပစ္စည်းများဖြင့်တိုက်ခိုက်ရန်ကြံစည်နေကြောင်းအမေရိကန်ဘက်မှသတင်းပေးခဲ့ခြင်းဖြစ်ပါတယ်။သူနဲ့နောက်ထပ်တဦးတို့ကိုဒေါမွန်အနောက်မြောက်ကာရော့ရော့ဆယ်မှာညာတွင်းချင်းထိန်းသိမ်းခဲ့ရကြောင်းရဲတပ်ဖွဲ့နဲ့အစိုးရရှေ့နေများကပြောပါတယ်။အဆိုပါအမျိုးသားဟာအစ္စလာမစ်အစိုးရလှုပ်ဆောင်မှုကြောင့်ပြင်းထန်တဲ့တိုက်ခိုက်မှုတစ်ခုကျူးလွန်ရင်စီစဉ်နေတယ်ဆိုတာတန်ရရှိကြောင်းဒါကြောင့်သူကအလွန်ပြင်းထန်တဲ့ဆိုင်ယာရိုင်းနဲ့ရစ်စင်လို့ခေါ်တဲ့အစိတ်တမျိုးကိုရှာဖွေနေကြောင်းအာနာပိုင်များရဲ့ပူတွဲကျင်ညာချက်တွေဖော်ပြထားပါတယ်။အဆိုပါသူရဲ့နေအိမ်မှာအစိတ်တောက်ကာဝယ်ပေးတဲ့ဝတ်စုံများနဲ့တပ်တွေရှာဖွေနေတယ်ကိုလည်းတွေ့ရှိခဲ့ရပါတယ်။ထို့တော့လက်ရှိအချိန်ထိတိုက်ခိုက်မှုတွေဘယ်လောက်ပြင်းစင်ထားပြီးပြီလဲနဲ့ဘယ်ပြမှတ်ကိုတိုက်ခိုက်မယ်ဆိုတာကိုတော့မသိရသေးပါဘူး။ခိုင်လုံတဲ့သတင်းပေးမှုကြောင့်ညာတွင်းချင်းရှာဖွေမှုလှုပ်ဆောင်ခဲ့ကြအောင်ဂျာမနီအာဏာပိုင်တို့ကပြောကြားခဲ့တာနဲ့ပတ်သက်ပြီး DPA သတင်းတွင်ကိုးကားဖော်ပြထားပါတယ်။အဆိုပါသတင်းကိုမိဘထောင်လိုင်းရဲ့အဖွဲ့များကပေးခဲ့တယ်လို့ဘိုင်းသတင်းကဆိုပါတယ်။အဆိုရရှိနေများကအဲ့ဒီသတင်းကအမေရိကန်မှလာတဲ့အတည်ပြုထားတော့လဲအတိအကျကိုတော့ပြောကြားခဲ့ခြင်းမရှိပါဘူး။လက်ရှိအချိန်ထိတန်ရရှိသူဟာအီရန်အဆိုရကိုစားလှုပ်ဆောင်တယ်လို့တန်ရရှိစရာမတွေ့ရသေးကြောင်းသူဟာစွန်နီအဆိုရအဖွဲ့များကိုထောက်ခံသူဖြစ်နိုင်ကြောင်းအမီမဖော်လို့တဲ့အရာရှိသူကိုကိုကပီး DPA သတင်းတွင်ရေးသားထားပါတယ်။ယခုရှာဖွေမှုမှာပါဝင်တဲ့ယောဂထမ်းချုပ်ရေးအေဂျင်စီမှာတာဝန်ရှိသူများနဲ့ရဲတပ်ဖွဲ့ကိုကျေးဇူးတင်ကြောင်းဂျာမနီအာဏာပိုင်များကပြောပါတယ်။လုံခြုံရေးတာဝန်ရှိသူများဟာအစ္စလာမ်ရဲ့အကြမ်းဖက်မှုများနဲ့ဆက်နွယ်တဲ့ချင်းချောက်မှုလုပ်ရများနဲ့ပတ်သက်တဲ့သတင်းများကိုအထူးအလေးထားဆောင်ရွက်တော့မှာဖြစ်ကြောင်းပြည်ထောင်စုဝန်ကြီးနန်စီဖေဆာကပြောပါတယ်။ဂျာမနီမှာယခုရာစွန်းနဲ့အတွင်းအစ္စလာမစ်အစိုးရများရဲ့တိုက်ခိုက်မှုပေါင်း22ချိန်ပေါ်ပေါက်ခဲ့ပါတယ်။စီအန်အန်တင်ထန်နာရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ချက်စီးတင်းကိုတိုးတက်အောင်လုပ်ဖို့အတွက်ဂရီဟမ်ပေါ်တာအနေနဲ့အချိန်ပိုပြီးတင်တယ်လို့မန်စီးတီးနည်းပြကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ချက်စီးတင်းကိုအဖေမလာပွဲစဉ်မှာ၄ဂိုးပြန့်တဲ့နိုင်ရပြီနော်။ဂရီဟမ်ပေါ်တာအနေနဲ့သူ့ရဲ့အသင်းကိုတိုးတက်အောင်လုပ်ဖို့အတွက်အချိန်ပိုပေးတင်တယ်လို့မန်စီးတီးနည်းပြဂွာဒီယိုလာကပြောလိုက်ပါတယ်။ဂွာဒီယိုလာကကျွန်တော်တော့ဘူလီကိုပြောချင်တာကဂရီဟမ်ပေါ်တာကိုအချိန်ပိုပေးဖို့ပါ။သူ့ကိုအချိန်ပေးရပါမယ်။နည်းပြတိုင်းအတွက်အချိန်လိုအပ်ပါတယ်။အသင်းကြီးအတွက်ရလက်ကောင်းရဖို့အရေးကြီးတယ်ဆိုတာကျွန်တော်သိပါတယ်။ဒါပေမဲ့လည်းသူ့ကိုတော့အချိန်ပေးရပါမယ်။ Friday မှာသူကအထူးကြုံစာလုပ်နိုင်ခဲ့ပြီးအချိန်ပေးလိုက်မယ်ဆိုရင်သူကကောင်းမွန်လာမှာပါလို့ပွဲပြီးစဉ်းစားရှင်းလင်းပွဲမှာပြောခဲ့တာပါ။မန်စီးတီးတင်ဟာချက်စီးတင်ကို၄ရက်အတွင်းတစ်ပွဲအနိုင်ရပြီး FA ဘလာကနေထွက်ခွာအောင်လုပ်ခဲ့တာဖြစ်ပါတယ်။ချေးတဲ့ဟာနောက်ဆုံးကစားထားတဲ့ပြိုင်ပွဲစုံ9ပွဲမှာတပွဲသာအနိုင်ရထားပြီးပရီးမီးယားလိမှာအဆင့်10နေရာရောက်ရှိနေတယ်လို့ကာရာဘောင်းနဲ့ FA ဘလာပြိုင်ပွဲတွေကလည်းထွက်ခွာခဲ့ရတာပါ။အဲဒါကြောင့်ပရိသတ်တွေကနီးပြဂရီယန်ဘော်တာကိုထုတ်ပယ်ဖို့တောင်းဆိုနေကြတာဖြစ်ပါတယ်။ချက်စီးပရိသတ်တွေဟာတင်ရလက်တွေပေါ်စိတ်ပြတ်နေပြီးပွဲချိန်တွေမှာနီးပြအောင်တူချဲနာမည်ကိုအော်ရေးခဲ့ကြတာပါ။
တူချေအားခြေရင်တင်ကိုဆမ်ပြဲလီဖလားရရှိအောင်ကင်ရွန်နိုင်ခဲ့ပေမဲ့အခုရာသီစရလက်ဆိုးတွေကြောင့်ထုတ်ပယ်ခံခဲ့ရပြီးသူ့နေရာမှာဂရီယန်ဘော်ဒါကိုစားလို့ခန့်အပ်ခဲ့တာဖြစ်ပါတယ်။ဂရီယန်ဘော်ဒါကအပိရဲ့သူတွေစိတ်ပြတ်မှုကိုကျွန်တော်နားလည်ပါတယ်။ဒါပေမဲ့ကျွန်တော်တို့အလုပ်ကကျွန်တော်တို့ရဲ့အလုပ်ပါပဲ။ထင်မြင်မှုတွေဝေဖန်မှုတွေနဲ့အစိုးမြင်တဲ့အရာတွေကအပြည့်အစုံရှိနေပေမဲ့ဒါကစိတ်ကောမှုရဲ့အစိပ်ပိုင်းပါပဲ။ကျွန်တော်တို့ဘာမှလုပ်လို့မရခဲ့ပေမဲ့အလုပ်ကိုစူးစမ်းလာလို့ပြီးပိုကောင်းအောင်လုပ်ဖို့ပဲရှိပါတယ်လို့ပြောခဲ့တာပါ။ချေးဒင်းအားဂျာယန်မှာပရီးမီးယားလိပွဲစဉ်ပြည့်ဖူဟန်တင်းနဲ့အဝေးခွင့်မှာကစားရမှာဖြစ်ပြီးနိုင်ဝဲပြန်လည်ရောက်နိုင်ဖို့လိုအပ်နေတာဖြစ်ပါတယ်။စီအန်အန်တက်နာရဲ့2023ခုနှစ်ဇန်နဝါရီလ9ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအားလုံးစိတ်ချနာကိုကျန်းမာကြပါစေရှင်။